အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်း patch 2ကိုကျွန်တော်ဘာကြောင့်ကြိုက်တယ်ဆိုရဲအကြောင်းဖြစ်ပါတယ်ကျွန်တော်ကြိုက်ရတဲ့အချက်၃ချက်ရှိပါတယ်အဲ့အချက်၃ချက်ကတော့ပထမကတော့ patch 2ကတခြား healing နေနဲ့မတူဘဲနဲ့ကျွန်တော်လှုပ်ဆောင်ရတဲ့အချက်ပေါ့နော်ဘာကြီးကွာခြားလဲဆိုတော့တခြား healing 2တွေကကျွန်တော်ဒီမှာရှိရ spot healing 2နဲ့ healing brush 2ပဲပေါ့နော် spot healing 2နဲ့ healing brush 2ကကျတော့ကျွန်တော်က swine ပုံစံနဲ့ shake ကိုသွားရပေါ့နော်ဒီမှာကျတော့ဟို patch 2ကျတော့ကျွန်တော်ကဒီမှာ shake ကိုကျွန်တော်ပုံစံမျိုးမျိုးပေါ့နော်ကျွန်တော် mouse ကိုကန်ပြီးကျွန်တော်တို့လိုချင်တဲ့ area လေးကို white ပြီးကျွန်တော်ကဒီလိုချင်တဲ့နေရာနဲ့အစားပြန်ထိုးအောင်ပေါ့နော်အဲ့ခါကျရင်ကျွန်တော်ကဘယ်လောက် size ကြီးမလဲဘယ်လောက် size သိမလဲဆိုရဲ shake ကကျွန်တော်ကပုံစံကကျွန်တော် white တဲ့ပုံမှာမူတည်ပြီး shake ကအမျိုးမျိုးပြောင်းသွားတယ်နော် size ကြီးဆိုလဲကျွန်တော်ကအဆင်ပြေဒီလိုမျိုးလေးပေါ့ white ပြီးကိုလိုချင်တဲ့စားထိုးချင်တဲ့နေရာနဲ့ပြန်အစားထိုးလိုက်ပေါ့နော်အဲ့ခါကျတော့ကျွန်တော်ကဒီလိုမျိုးအသုံးပြုကြရပေါ့နော်နောက်တစ်ချက်အနေနဲ့ကြာကျွန်တော်က patch 2ကိုဘယ်နေမှာပြန်အသုံးပြုလဲဆိုတော့နောက်တစ်ချက်အနေနဲ့ဆိုရင်ကျွန်တော်က patch 2ကိုကလုံး2အနေနဲ့ပြန်သုံးတယ်ပထမကျတော့ကျွန်တော်ကလိုချင်တဲ့နေရာကို white ပြီးဟိုပျောက်ချင်တဲ့နေရာကိုကျွန်တော်ကဒီ patch 2လေးနဲ့ white ပြီးကျွန်တော်ကပြန်အစားထိုးပြန်သုံးတယ်ပေါ့ဒီမှာကျတော့ကလုံး2နဲ့ပြန်သုံးမယ်ဆိုဒီကောင်းရပြောင်းပြန်ပေါ့နော်ကျွန်တော်အစားထိုးသုံးပြီးချင်တဲ့နေရာကိုပြန် white တယ်ဒါပေမဲ့ဒီတခြားနေရာတစ်ခုနဲ့ကျွန်တော်ကအစားပြန်ထိုးရပေါ့နော်အဲ့တော့ပြောင်းမြန်ပြန်သုံးနေဆိုရပုံစံမျိုးပေါ့နော်အဲ့ခါကျတော့ကျွန်တော်ကကလုံး2အနေနဲ့ပြန်ဖြစ်သွားတဲ့အတွက်ကိုကျွန်တော်က patch 2ကိုကလုံး2အနေနဲ့လည်းအသုံးပြုလို့ရတယ်ပေါ့နော်နောက်ဆုံးတစ်ချက်အနေနဲ့ကြာကျွန်တော်က patch 2ကိုဘာအနေနဲ့အသုံးပြုလဲဆိုတော့ patch 2ကိုကျွန်တော် selection 2အနေနဲ့အသုံးပြုလို့ရတယ် patch 2ကဘာနဲ့သွားပြီးအလားပုံစံတူလဲဆိုတာလာဆို2နဲ့တူတယ်လာဆို2ဆိုတဲ့ဒီလိုမျိုးဒီမှာကျွန်တော်ကဝိုက်ရတာပဲလေကျွန်တော် shape ပုံစံမျိုးမျိုးကျွန်တော်ကဝိုက်ရတယ် patch 2ကလည်းဒီမှာကျွန်တော်က shape ပုံစံမျိုးမျိုးဝိုက်ရတယ်ဒါပေမဲ့လာဆို2နဲ့ဘာကွာသွားလဲဆိုတော့လာဆို2မှာကြာကျွန်တော်က feather ပေးလို့ရတယ်တခါလေး feather ပေးလို့ရတော့ patch 2မှာကြာကျွန်တော်က white လိုက်ပြီးဟို feather မပါဘူးပေါ့နော်အဲ့တော့ကျွန်တော်ကဘာပြန်လုပ်ရလဲဆိုတော့ feather function ကိုပြန်ထည့်မယ်ဆိုရင်ကျွန်တော်က shit F7 နဲ့ကျွန်တော်ကဒီမှာ feather radius ကိုကျွန်တော်ကပြန်ထည့်လို့ရတဲ့အတွက်ကိုကျွန်တော်ကဟို patch 2ကိုကျွန်တော်က selection 2အနေနဲ့လည်းပြန်ပြီးအသုံးပြုလို့ရတယ်ပေါ့နော်ဟိုပွင့်လေးပြောရရင်တော့လာဆို2နဲ့တော့ပို့ပြီးနှိစက်တာပေါ့နော်ကျွန်တော်ကအခု patch 2တစ်ခုကိုကင်ပြီးကျွန်တော်က2 stone ခုအနေနဲ့အသုံးပြုလို့ရတဲ့အတွက်ကိုကျွန်တော်က patch 2ကိုအသုံးပြုတာများရယ်ပေါ့နော်အဲ့တော့ဟိုကိုမှာဟို workflow မှာကအတည်မှာ2 step ခုလည်းကင်ပြီး3မျိုးလောက်သုံးလို့ရတယ်ဆိုတော့ကို workflow မှာလည်းအချိန်ကုန်တတ်တာရယ်ပေါ့နော်အခုကျွန်တော်တို့ဒီ2021နှစ်ဆိုးကြီးပေါ့နော်အဆိုးနေရဲ့အချိန်ကြီးကျွန်တော်တို့ပုံဆုံးတော့မယ့်အချိန်မှာကျွန်တော်ဒါထဲမှာဘာ tutorial မှမတင်ပြဘူးဒီအချိန်တွင်းမှာကျွန်တော်တို့ဒီစိတ်ပင်ပန်းတာတွေစိတ်ဒုက္ခရောက်တာလေယောဂဖျားရည်နေပေါ့နော်အကောင်းဆုံးကျွန်တော်ကြော်ဖြတ်လာခဲ့ပြီးဒီအချိန်နှစ်ကုန်တော့မယ့်အချိန်မှာကျွန်တော်ဒါ tutorial အနေနဲ့အားပြန်သိပြီးကျွန်တော်ပြန်တင်တာပေါ့နော်နောက်ခုလာမယ့်2022မှာတော့ကျွန်တော်တို့အကောင်းဆုံးနေ့ရက်တွေကိုပိုင်ဆိုင်ရမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျမကြီးလည်း queue ဆိုင်ကြပါကိုဗစ်ကလည်း wave ကမပြီးသေးတဲ့အတွက်ကိုကျမကြီးကိုအထူး queue ဆိုင်ချင်ပါတယ်ကျမမှာကျွန်တော်တို့လုပ်ချင်တဲ့ဥစ္စာကြီးကျွန်တော်တို့ဖြစ်ချင်တဲ့အရာကြီးအားလုံးဖန်တီးလို့ရမှာဖြစ်တဲ့အတွက်ကိုကျမကြီးအထူး queue ဆိုင်ပါလို့မှာချင်ပါတယ်လာကြည့်ပေးတဲ့လူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဗျ